စကိုင်းမြို့တင်တဲ့ရရှိမြို့မှတုံတန်းကိုယခုနှစ်ကောင်ဒီဇင်ဘာလ30ရက်နေ့မှာပိတ်သိမ်ပြီးဇန်နဝါရီလ1ရက်နေ့မှာစတင်ကရွှေဘိုခရိုင်ချင်းဆက်လမ်းဘေးစာရေးရွာအနီးအသစ်တိဆောက်ထားတဲ့အင်းငယ်မြေတုံတန်းတို့ပြောင်းရွှေ့သွားမယ်လို့စကိုင်းမြို့နယ်စီပင်တရားရေးကော်မတီထံမှသိရပါတယ်။ အဲဒီကောင်းဆောင်အနေနဲ့ဆွန်းရွှေတယ်ဒီဒီသမားသုံးဆယ်မှာပိတ်မယ်ပြင်ဆောင်မှုကတော့သူတို့ကဟိုငါးလာ၆လာလောက်သူတို့ကတောင်းတယ်လေမနေ့ကကြီးဆွန်းရွှေချက်တွေဟိုဟွာပေါ့တိုင်းစီပင်ကိုဆက်တင်မယ်လေတကြိုဇက်ကဆရာတော်ရှေ့စေကိန်းနာလှူတာအေးဇီယာလူချင်းကိုစီပို့ဆောင်ရသူ့မိသားစုဟာစက်သိန်း300ကိုကြာခံပေါ့နော်ကိုကြာခံပြီးတော့ဒီဆောက်ပါလေဇန်နဝါရီတရနေ့ဒုံပြူနိုင်အောင်လုပ်စီစ
ဒီနေ့ကတော့ဒီမှာပဲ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 ဒီန
ဒီနေ့ကတော့ဒီမှာပဲအေးစရတ်တို့ကိုလည်းအချိန်မီတိဆောက်သွားမယ်လို့သိရပါဗျ။လက်ရှိအတုံးပြူနေတဲ့တင်းတဲ့ရမြို့မှတုတ်တံမှာမြေအေကဆက်နှစ်အေကကျဲဝန်ပြီးအတုံးပြူခဲ့တဲ့နှစ်တက်တန်းကြာမြင့်လာ၍တကြိုးရဲနေရာထပ်ပြီးမြေနေရာအခက်အခဲဖြစ်ပေါ်လျက်ရှိခြင်းကြောင့်တုတ်တံအသေးကိုတိဆောက်၍ပြောင်းရွှေ့ရခြင်းဖြစ်တယ်လို့သိရပါဗျ။ပိတ်သိမ်းမဲ့မြို့မှတုတ်တံမြေနေရာကိုစကိုင်